မိတ်ဆွေအိမ်မှာစီးပွားရေးတွေကြာဆင်းလာပြီစီးပွားရေးတွေမကောင်းတော့ဘူးလက်တွေပိတ်နေပြီဆိုလို့ရှိရင်ဒါအိမ်မှာသုံးတဲ့စားနဲ့နော်ဘယ်လိုမျိုးလက်ဖွင့်ရမလဲဆိုတာကိုကျွန်တော်မျှဝေပေးလိုက်ပါမယ်နော်မင်္ဂလာပါလူတိုင်းဟာကိုယ့်ရဲ့အိမ်တွင်းမှာစီးပွားလက်လာပါလေဒါပွင့်လန်းကျင်ကြပါတယ်နော်အဲ့တော့စိတ်မချမ်းသာစရာတွေနော်အညံ့တွေအဆိုးတွေကင်းဝေးကျင်ကြတာကဒါသဘာဝပဲဖြစ်ပါတယ်နော်ဒါပေမဲ့လည်းတစ်ခါတလေမှာဘယ်လောက်ပဲစူးစမ်းကိုကဘယ်လောက်ပဲကောင်းအောင်မယ်လို့ပေါ့နော်စီးပွားရေးကဒါထိုင်နေတာမျိုးတွေရက်တန့်သွားတာမျိုးတွေနော်အိမ်ထဲမှာဒါတယောက်နဲ့ဒါအဆင်မပြေဘဲနဲ့နော်စိတ်လိုမကြမှုတွေဖြစ်နေတာမျိုးတွေအိမ်တွင်းပြိပက္ခတွေဖြစ်ပြီးတော့ဒါစိတ်ဆင်းရဲစရာတွေကြုံနေတာမျိုးတွေမိတ်ဆွေတို့အနေနဲ့ကြုံမှုကြမှာပါနော်ဒါကဘာလို့ဆိုလို့လဲဆိုတော့ဒါအိမ်တွင်းထဲမှာကျွန်တော်တို့ negative energy လို့ခေါ်တဲ့အဖြစ်စွမ်းအင်တွေစုပုံနေတာကြောင့်ဖြစ်နိုင်ပါတယ်နော်ဒါကြောင့်မို့လို့ဒီကနေ့ဗီဒီယိုလေးမှာတော့ကျွန်တော်တို့အိမ်တိုင်းရဲ့မိဖို့ကြောင့်မှာနော်အလွယ်တကူရရှိနေတဲ့ကျွန်တော်တို့အသုံးပြုနေတဲ့စားနော်ဒီစားကိုအသုံးပြုပြီးတော့ဒီအညံ့တွေကိုကျွန်တော်တို့ဘယ်လိုဖယ်ရှားကြမလဲလက်လာပါတွေပွင့်လာအောင်ဘယ်လိုလုပ်မလဲဆိုတဲ့ရှေးလူကြီးသူမတွေရဲ့နီလန်ကောင်းတွေကိုမျှဝေပေးသားမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီဗီဒီယိုလေးကိုအဆုံးထိအောင်လိုက်ပါကြည့်ရှုနားဆင်ပေးဖို့အတွက်ကျွန်တော်ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်နော်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့စားရဲ့စွမ်းအင်ပါနော်စားမှာဘယ်လိုစွမ်းအင်တွေရှိတယ်လဲစားကိုရှေးရခင်တုန်းကလူကြီးသူမတွေကဘယ်လိုမျိုးယုံကြည်ခဲ့ကြတယ်ဆိုတာကိုကျွန်တော်ပထမဦးဆုံးမျှဝေပေးပါမယ်အဲ့တော့ကျွန်တော်တို့သိထားတဲ့စားကအိမ်မှာဟင်းချက်တဲ့ခါမှာသုံးတဲ့စားပေါ့နော်ဒါဟင်းချက်ဆရာမှာသုံးတာပေါ့နော်ဒါပေမဲ့လို့စားဟာအဲ့လိုသုံးလို့နေမကပါဘူးနော်အဲ့တော့ရှေးလူကြီးသူမတွေနော်ဒါရှေးပညာရှိတယ်နော်သိပ္ပံနည်းပညာကြလေ့လာတဲ့သူတွေကနော်စားဟာပတ်ဝန်းကျင်မှာရှိတယ်ဒါမကောင်းတဲ့ကျွန်တော်တို့အငွေ့သက်တွေကိုစုပ်ယူနိုင်စွမ်းရှိတယ်ဆိုပြီးတော့လက်ခံထားကြပါတယ်เนาะအဲ့တော့ဘေးဒင်းရေရာနီးအရာပဲဖြစ်ဖြစ်เนาะကျွန်တော်တို့ဒါဖုံးရွှေနီးအရာပဲဖြစ်ဖြစ်စားဟာတန့်စင်ခြင်းနဲ့ကံကောင်းခြင်းကိုဒါဆွဲဆောင်နိုင်တဲ့အစွမ်းရှိတယ်ဆိုပြီးတော့ဆိုထားကြပါတယ်เนาะအဲ့တော့ကျွန်တော်စားကိုအသုံးဘယ်လိုမျိုးအသုံးပြုပြီးတော့ကျွန်တော်လက်ပွင့်အောင်လုပ်မလဲစီးပွားရေးတွေကောင်းအောင်လုပ်မလဲငွေတွေဝင်လာအောင်လုပ်မလဲเนาะဒါလေးကိုကျွန်တော် step ပြီးမျှဝေပေးပါမယ်အဲ့တော့ပထမတနည်းကတော့ကျွန်တော်တို့အိမ်ရှိမှာကျွန်တော်တို့စားထားရတာပါเนาะအဲ့တော့မိမိအိမ်ရှိမှာဒါသိကြတယ်ဒါအဝင်ပေါက်တကားတက္ကမကြီးရှိပါလိမ့်မယ်နော်အဲ့တော့အင်ချစ်တက္ကမကြီးရဲ့အဝမှာကျွန်တော်တို့ကစားကိုထားနေပဲဖြစ်ပါတယ်ဆိုတဲ့သဘောတော့တက္ကမကြီးရဲ့အဝတဲ့တဲ့မှာထားခိုင်းတာမဟုတ်ပါဘူးเนาะကျွန်တော်တို့တက္ကမကြီးရဲ့ဘေးပညာပေါ့เนาะဘေးပညာမှာကျွန်တော်တို့ဒါစားကွက်ကလေးတွေထားပေးရင်းနဲ့ကျွန်တော်တို့ဆောင်ရွက်လို့ရပါတယ်အဲ့တော့ကျွန်တော်တို့အိမ်ထဲကိုဒါလက်လာပါတွေဝင်လာဖို့ဆိုလို့ရှိရင်အဝင်ဝါကဒါတန့်ရှင်းနေဖို့လိုပါတယ်မကောင်းတဲ့စွမ်းအင်တွေဒါရှိမနေဖို့လိုအပ်ပါတယ်เนาะအဲ့တော့ပကံများသီးသီးလေးတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့ဖန်ခွက်သီးသီးလေးနှစ်ခွက်ထဲမှာပဲဖြစ်ဖြစ်စားနှင်းငယ်ထည့်ပြီးတော့เนาะဒါအိမ်ထဲကိုဝင်တယ်အိမ်ဝင်တက္ကမကြီးရဲ့ဒါဘေးတစ်ဖက်တစ်ချက်မှာကျွန်တော်အဲ့ဒီစားခွက်ကလေးကိုချထားပေးပါဒါကဘာလို့လုပ်ခိုင်းတာလဲဆိုတော့အပြင်ကနေပြီးတော့ကျွန်တော်တို့အိမ်ထဲကိုဝင်လာမယ့်အညံ့တွေကိုအိမ်ထဲကိုဝင်မလာအောင်ကျွန်တော်တို့ကတားဆီးပေးတာပဲဖြစ်ပါတယ်เนาะအဲ့လိုပဲတားဆီးပေးတယ်လို့ကျွန်တော်တို့အိမ်ကိုစောင့်ရှောက်ကျွန်တော်တို့ကိုစောင့်ရှောက်တဲ့လက်နက်မင်းကိုဒါဖိတ်ခေါ်တယ်လို့မျိုးအကျိုးသက်ရောက်မှုရှိစေပါတယ်အဲ့တော့တခုတတိထားမှာထားတော့ထားလိုက်တယ်ဒါပေမဲ့ဒီစားတွေအပြင်ကဖုန်နေစွမ်းအင်တွေကိုဒါစုပ်ယူထားတာမို့လို့เนาะတစ်ပတ်မှာတစ်ခါလောက်တော့ကျွန်တော်လဲလဲပေးတင်ပါတယ်ဥပမာစားကအရေးပြောသားတာမျိုးပဲဖြစ်ဖြစ်เนาะအညစ်အကြေးတွေထိထိတာများပြီးတော့ကျွန်တော်အယောင်ပြောင်းသွားတာမျိုးဖြစ်အဲ့လိုမျိုးဖြစ်တယ်ဆိုရှင်เนาะအဲ့စားကိုကျွန်တော်တို့အစ်စ်လဲပေးဖို့လိုအပ်ပါတယ်เนาะနောက်တစ်ခါကျကျွန်တော်တို့ဘာလုပ်မလဲဆိုတော့စားရည်နဲ့အိမ်ကိုတန့်ရှင်းလုပ်တာပါเนาะအဲ့တော့ဒုတိယနီလန်ပေါ့ဒါကတော့လက်တွေ့ကြလက်ဖွင့်တဲ့နီးပဲဖြစ်ပါတယ်ကျွန်တော်ဒါတချို့အိမ်တွေဆိုကြမ်းတိုက်ကြတယ်ပေါ့เนาะအဲ့လိုမျိုးကြမ်းတိုက်တဲ့အခါမှာကျွန်တော်ကြမ်းတက်ရည်တွေကိုစားလေးအနှင်းငယ်ထည့်ပါအနှင်းငယ်ထည့်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီစားရည်လေးပါတဲ့เนาะရည်နဲ့ကျွန်တော်တို့အိမ်ရဲ့ကြမ်းပြင်ကိုတိုက်ပေးပါเนาะအဲ့တော့ကျွန်တော်တို့ရဲ့အိမ်မှာဒါတောင်4000တောင်ရှိပါတယ်တချို့လည်း4000ရှိတယ်တချို့လည်းဒါတောင်အမျိုးမျိုးရှိကြပါတယ်မယ်ပေါ့အဲ့တောင်တွေမှာအမှောင်ကျနေတဲ့တောင်တွေရှိပါတယ်เนาะတချို့ကြလည်းအဲ့ဘက်မှာဝိဗီဒီယိုတွေဒါကတ်ထားပြီးတော့အမှောင်ကျနေတဲ့တောင်တွေရှိတယ်เนาะအဲ့ဒီတောင်တွေမှာကျွန်တော်တို့ဒါဖုံးရွှေနီးရဒါအဖြစ်စွမ်းအင်တွေကန့်ညှိနေတတ်ပါတယ်ဒါကြောင့်မို့လို့အဲ့ဒီထောင်တွေမှာလည်းကျွန်တော်တို့စားနေငယ်ထားပေးခြင်းเนาะအဲ့ဒီထောင်တွေကိုကျွန်တော်တို့စားရည်နဲ့ဒါကြမ်းတိုက်ပေးခြင်းအပြင်အဲ့ဒီအညံ့တွေကိုလင်းဆွင်သွားစေပြီးတော့ကျွန်တော်အိမ်တွင်းမှာเนาะ fresh เนาะဒါလက်ဆက်တဲ့เนาะခံစားချက်မျိုးကိုရရှိစေမှာဖြစ်ပါတယ်အထူးသဖြင့်တော့ဒီစားရည်နဲ့ကျွန်တော်ကြမ်းတိုက်တာမျိုးကိုเนาะဒီထောင်တွေမှာကျွန်တော်စားကွက်လေးထားပေးတာမျိုးဘယ်အချိန်တွေမှာဦးစားပေးပြီးလုပ်တင်တယ်လဲဆိုတော့เนาะမိမိအိမ်စီးပွားရေးအရန်ညံ့နေတဲ့အချိန်စီးပွားရေးတွေထိုးကြနေတဲ့အချိန်နောက်ပြီးတော့မိမိအိမ်မှာလူနာရှိနေတဲ့အချိန်မျိုးမှာဒီနီလန်းကိုပို့ပြီးတော့အသုံးပြုသင့်ပါတယ်နောက်ပြီးတော့ကျွန်တော်တို့စားလေးကိုကျွန်တော်ဒါရေခွက်လေးထဲမှာထည့်စားရည်လေးဖြောပြီးအိမ်ကိုစားရည်နဲ့ပက်ပြီးတော့လည်းကျွန်တော်တို့တန်ရှင်းလုပ်ပေးနိုင်ပါတယ်เนาะအဲ့တော့ရှေးလူကြီးသူမတွေပြောတာရှိတာကကြတော့စားအိုးမပြတ်စေနဲ့ဆိုတဲ့စကားပါပဲ
အဲ့တော့မီးဖို့ကြောင့်ဆိုတာကျွန်တော်အိမ်တိန်ရဲ့စီးပွားဥစ္စာသုံးလာရနေရဖြစ်ပါတယ်နော်အဲ့တော့စားအိုးကနော်ကျွန်တော်အဲ့ဒီစီးပွားရေးရဲ့ပြရုပ်တစ်ခုဖြစ်ပါတယ်အဲ့တော့အိမ်မှာစားအိုးတွေကစားရော့နေပြီဆိုလို့ရှိရင်စားကိုအမြဲပြည့်နေအောင်ပြည့်ထားပေးပါနော်စားအိုးလုံးဝကုန်သွားတဲ့အထိအောင်နော်ကျွန်တော်စားအိုးစားဖို့ကဖင်ကက်သွားတဲ့အထိအောင်မထားပါနဲ့နော်အဲ့တော့စားအိုးတွေကိုလည်းအမိုက်တွေအညစ်ကြီးတွေမဝင်အောင်အဖုံးကိုလုံအောင်ဖုံးပေးထားပါနော်ဆင်းအိုးနဲ့စားအိုးဆင်းအိုးတီးတီးလေးနဲ့စားထည့်တဲ့သူတွေဆိုရှင်ဆင်းအိုးအဖုံးလေးထည့်ပေးပါအုပ်ပေးပါနော်ဒီကျွန်တော်ဘူးနဲ့ထည့်တဲ့သူတွေဆိုရှင်လည်းဘူးဖုံးလေးနဲ့တည်တည်ချာချာတက်တက်ရဲလေးအပြင်ကနေအမိုက်တိုက်တွေမဝင်အောင်ကျွန်တော်တို့ဖုံးပေးထားမှာဖြစ်ပါတယ်နော်အဲ့တော့ဒီလိုမျိုးလုပ်ပေးကြအပြင်ဒါမိသားစုစားပွင့်တွေပြည့်စုံကြော်ပါစေဖို့အတွက်အလွန်ရေးကြီးတဲ့အယူအဆတစ်ခုပဲဖြစ်ပါတယ်နော်နောက်တစ်ခါကျကျွန်တော်အိမ်မဲဆိုးမဲ့တဲ့သူတွေစိတ်မကြည်မလင်ဖြစ်နေတဲ့သူတွေအဲ့တော့ဒါမျိုးတွေကကျွန်တော်ကြုံတတ်ကြပါတယ်တကယ်လို့မိတ်ဆွေကအိတ်မပျော်တာကျမ်းမာရေးလည်းကောင်းတယ်တစ်ခါကျရင်ကိုကဘာရမို့အတွေးတွေများပြီးတော့အိတ်မပျော်တာအိမ်မဲဆိုးတွေလည်းခဏခဏမက်တာဒါမှမဟုတ်ရှင်အကြောင်းပြချက်မရှိဘဲနဲ့မိမိကဒေါသတွေထွက်နေတာဒါစိတ်တူနေတာမျိုးတွေဒါဖြစ်ပြီဆိုလို့ရှိရင်တော့မိတ်ဆွေရဲ့အိတ်ရာအောက်ဒါမှမဟုတ်ရှင်ကတင်အောက်ဒါမှမဟုတ်ရှင်မိတ်ဆွေရဲ့အိတ်ရာပြီးကတင်ဘေးမှာကျွန်တော်တို့စားကွက်ကလေးတစ်ခွက်ထားပြီးတော့အိတ်ဆက်ပေးပါနော်အဲ့တော့စားကမိတ်ဆွေရဲ့စိတ်ထဲကမောဟတွေကိုဒါပတ်ဝန်းကျင်ကမကောင်းတဲ့နော်ဒီတုံခါမှုတွေရိုက်ခတ်မှုတွေကနေပြီးတော့ဒါဖေရှားပေးပါလိမ့်မယ်အကောင်းဆုံးကတော့မိမိအိတ်တဲ့အိတ်ခင်းရဲ့အောက်မှာစားလေးကိုကျွန်တော်တို့အိတ်လေးနဲ့အနှင်းငယ်ထည့်လိုက်ပါထည့်လို့ရှိရင်မိလိတေးတခြားလုံးကြအောင်ပိတ်ပေါ့ပိတ်ပြီးလို့ရှိရင်အိတ်ရောက်လေးမှာထားပြီးတော့ကျွန်တော်အိတ်ပြီးခြင်းအပြင်မိတ်ဆွေကောင်းစွာအိတ်ပျော်စေပါတယ်အိမ်မဆုမဲ့ခြင်းကနေပြီးတော့လေဒါကင်းဝေးစေနိုင်ပါတယ်နော်မနေ့ကျတော့ရှင်လည်းအဲ့ဒီစားတွေကိုဒါရည်စည်းနေတဲ့နေရာမျိုးပဲဖြစ်ဖြစ်အဆင်ပြေတဲ့နေရာတနေရာမှာစွန့်ပစ်ပါနော်တေပင်ချီမှာဖြစ်ဖြစ်ဒါစွန့်ပစ်လို့ရပါတယ်နော်အဲ့တော့ဒီနီးလန်းလေးကိုစီးပွားရေးကျနေတဲ့သူတွေစီးပွားရေးလုပ်ကင်မကောင်းတဲ့သူတွေအနေနဲ့လုပ်ပါနောက်ပြီးတော့အထူးလှုပ်ဆောင်တင်တယ်နောက်တစ်ခုကကျတော့အိမ်မှာမမကျန်းတဲ့လူမမရှိနေတဲ့အိမ်တွေအနေနဲ့လေဒီဟာကိုဒါအထူးလှုပ်ဆောင်တင်ပါတယ်နော်နောက်တစ်ခုကကျတော့ကျွန်တော်ဝင်ငွေလန်းတွေဖြောင်းတန်းစေဖို့အတွက်ဒါလှုပ်ဆောင်လို့ရတဲ့နီးလန်းလေးလည်းရှိပါတယ်ဒါကတော့ကျွန်တော်စောစောကပြောသလိုပါပဲစားလေးကိုအိတ်လေးတွေကိုအနေငယ်ထည့်ပါပြီးလို့ရှိရင်မီးလေးနဲ့တည်တည်ချာချာပိတ်ပြီးသားလို့ရှိရင်ကျွန်တော်တို့ကငွေသိမ်းတဲ့နေရာမှာဒီစားတုပ်ကလေးကိုထည့်ထားပေးတာပတ်ဆိုင်ထဲမှာစောင်းမယ်ဆိုလို့ရှိရင်စောင်းထားလို့ရပါတယ်မိမိကအန်ဆွဲတဲ့ကိုငွေသိမ်းတဲ့ဗီဒီယိုတွေကိုငွေသိမ်းတတ်တယ်ဆိုလို့ရှိရင်လည်းဒီအန်ဆွဲထဲမှာငွေသိမ်းတဲ့နေရာဗီဒီယိုထဲမှာငွေသိမ်းတဲ့နေရာမှာအဲ့ဒီစားတုပ်ကလေးကိုဒါထားပေးပါအဲ့လိုထားပေးခြင်းအပြင်မိတ်ဆွေရဲ့လုပ်ငန်းတွေစီးပွားရေးတွေဝင်ငွေတွေတိုးတက်လာပြီးတော့ဒါမိတ်ဆွေစီကိုငွေတွေတလောဝင်လာစေမှာဖြစ်ပါတယ်နော်အဲ့တော့အခုပြောပြသေးတဲ့နီးလန်းတွေကတော့အကုန်ကြမများဘူးအိမ်မှာပဲအလွယ်တကူရတဲ့စားနဲ့လုပ်လို့ရတဲ့နီးလန်းလေးတွေပဲဖြစ်ပါတယ်နော်အဲ့တော့အရေးကြီးဆုံးကတော့ဒါကိုလှုပ်ဆောင်တဲ့အခါမှာမိမိရဲ့စိတ်ထဲမှာဘာကိုတွေးထားရမလဲဆိုတော့ငါ့မှာရှိနေတဲ့အညံ့တွေငါ့အိမ်မှာရှိနေတဲ့အညံ့တွေအဆိုးတွေအားလုံးထွက်သွားပြီနော်လက်လာပါတွေဝင်လာတော့မယ်နော်ငွေဝင်လာတော့မယ်စီးပွားရေးတွေကောင်းတော့မယ်ဆိုတဲ့ဒါယုံကြည်ချက်နဲ့ဒါမိမိရဲ့စိတ်တရံစေတနာကိုခိုင်ခိုင်မာမာထားရှိဖို့ပဲလိုပါတယ်အဲ့လိုမျိုးဆောင်ရွက်မယ်ဆိုလို့ရှိရင်မိတ်ဆွေအနေနဲ့အကောင်းဆုံးဒါအောင်မြင်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကိုကျွန်တော်မျှဝေပေးလိုက်ပါတယ်အဲ့တော့ဒါမိတ်ဆွေတို့အတွက်လည်းအကျိုးတစုံတရာရရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့တယ်ဆိုလို့ရှိရင်လည်းဒါ like လေး share လေးတွေလုပ်ပေးသွားကြပါအောင်တခြားသူတွေလည်းသိရှိသွားအောင်ဒါတစ်ဆင့်ပြန်လည်းမျှဝေခြင်းဖြစ်လေကုသိုလ်ယူကြပါเนาะအဲ့တော့ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲလက်လာပါများပွင့်လန်းပြီးတော့စိတ်ချမ်းသာကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်